ဟယ်လိုအားလုံးမင်္ဂလာပါခင်ဗျာခီးရှိပလောင်ပြန်လဲကြိုးစားပါတယ်ကျွန်တော်ဒီနေ့ကတော့ငါးခေဘက်ရဲ့အတမောဒီတောင်းရဲ့အမ်မူတောင်းနဲ့ကျွန်တော်ဒီနေ့စားပြန်မှာဖြစ်ပါတယ်ဘူလိုလေးကိုစားလိုက်အောင်ကျွန်တော်ဘန်လိုက်ကြည့်ပါမယ်အားလုံးပဲစားကြပါအောင်ခင်ဗျာဒါကတော့အမ်မူတောင်းဖြစ်ပါတယ်အမ်မူတောင်းလေးစားကြပါအောင်ခင်ဗျာကျင်းငန်းတလေးရမိုက်ဒါကတော့တမောဒီတောင်းဖြစ်ပါတယ်ကျွန်တော်တို့လည်းစားကြပါအောင်ခင်ဗျာသူလည်းချင်ရတယ်ဆောက်တော့ကောင်းငါခဲ့ပဲလေးစားကြပါအောင်ခင်ဗျာဟွန်းဝင်နေစားရအောင်ကောင်းဆရာဆက်တယ်ဆန်နေတော့ငါးရင်တော့မချဘူးငါးရင်တော့ငါးခဲ့ပဲတော့အရင်ကြိုက်ပါလေတမိုဒီထောင်းနဲ့အမှုထောင်းကတော့အချင်းငန်းစက်လေးပေါ့နော်စားရအရင်ကောင်းပါတယ်ဆက်ဆက်လေးပေါ့နော်နောက်ပြီးတော့ဒီငါးခဲ့ဘက်ကလည်းမှုမှုလေးနဲ့အရင်စားလို့ကောင်းပါတယ်ကျွန်တော်မင်းရမှာထားတာပါဖူမန္တန်တစ်ဆင့်မှာထားတာဖြစ်ပါတယ်အဲသူ့ရဲ့ဈေးနှုန်းက9ခေဘက်က9500မော်ဒီတောင်းက3000အမှုတောင်းက3500ဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးနဲ့ကြည့်ပြီးတရားရှင်းနေနိုင်ကိုကျေးဇူးများတင်ပါတယ်ခင်ဗျာအားလုံးပဲတတ်တာ